စာရင်မှန်မြောင်းကြည့်လို့ရှိရင်ဘာတွေအကျိုးကျေးဇူးရမလဲပေါ့နော်အဲ့တော့မှန်မြောင်းထည့်လိုက်တဲ့ခါကျတော့ဒီအစာရင်ဥလမ်းကြောင်းကိုတိုက်ရိုက်မြင်နိုင်တယ်တိုက်ရိုက်မြင်တဲ့ခါကျတော့လိုအပ်လို့ရှိရင်ကျွန်တော်တို့အသားစားကြည့်နိုင်တယ်အစာရင်ပိုးလိုအပ်ရင်လည်းပိုးမွေးပေးနိုင်တယ်နောက်မှန်မြောင်းတဲ့တခါတည်းကုသမှုကိုလုပ်ပေးနိုင်တယ်အတဘိုးရှိရင်ဖြတ်လို့ရတယ်သွေးထွက်လို့ရှိရင်ကလစ်နဲ့ဖမ်းလို့ရတယ်ဓာတ်မှန်ကတော့အရာတွေကိုတော့မလုပ်ပေးနိုင်ဘူးနော်နောက်ယောဂရဲ့အဆင့်ဘလောက်ဆိုးနေပြီလဲပေါ့နော်အနာကဥမာသေးတယ်ဆိုရင်ပြဿနာမရှိ 1 cm အောက်ဆိုကျွန်တော်သိစိတ်မပူ 1 cm အထက်ဆိုရင်ဒီအောင်စိတ်ပူတယ်။နောက်တချို့ယောဂါတွေကခဏနေကြရင်ပြန်ပြီးတော့ဒုက္ခပေးမှာ။မှန်မြောင်းကြည့်လိုက်လို့အနာတွေ့တယ်။အနာတွေ့ပြီးတော့အနာရဲ့အလယ်မှာသွေးကြောရှိတယ်။သွေးကြောကနေသွေးစိတ်နေတယ်ဆိုရင်ဒီဒုနာကိုကျွန်တော်မကြိုက်တော့ဘူး။မြင်မြန်လေးကုအောင်။အဲ့ဒါကဓမ္မမှာမတွေ့နိုင်ဘူး။မှန်မြောင်းနဲ့ပဲတွေ့နိုင်တာပေါ့နော်။နောက်တစ်ခါကျန်နာတွေကခဏခဏပြန်စိတ်လို့မရဘူး။မှန်မြောင်းကတော့လိုအပ်လို့ရှိရင်ကျွန်တော်မနေ့တစ်ခါညတစ်ခါလည်းကြည့်တယ်။မနေ့ကကြည့်ထားတယ်သွေးမတိတ်ဘူးဆိုညနေမှာကျွန်တော်ပြန်ကြည့်ခြင်းနဲ့ကြည့်တယ်။နောက်3ရက်လောက်မှလည်းပြန်ကြည့်ရင်ကြည့်တယ်တပတ်မှလည်းပြန်ကြည့်မှန်မြောင်းကိုမတကြိမ်မကြည့်ရဘူးလို့သတ်မှတ်ထားတာမရှိဘူးလိုအပ်ရင်ခဏခဏပြန်ကြည့်လို့ရတယ်ဓာတ်မှန်တွေကတော့ခဏခဏရိုက်လို့မရဘူး CT ကခဏခဏရိုက်လို့မရဘူးနောက်အစိုးဆုံးကတော့ခွဲတာပေါ့နော်ခွဲတယ်ဆိုရင်တော့တစ်ခါပဲရမယ်နောက်တစ်ခါပြန်ခွဲဖို့ဆိုတော့တော့ခက်ခဲသွားပြီအဲ့တော့တတ်နိုင်လို့ရှိရင်မှန်မြောင်းနဲ့ကုလို့ရတဲ့ယောဂါကိုကျွန်တော်မှန်မြောင်းနဲ့ကုပါတယ်မှန်မြောင်းနဲ့ယောဂါရှာလို့ရတဲ့ဟာတွေကိုကျွန်တော်တို့ရှာပေးပါတယ်အဲ့တော့မှန်မြောင်းနဲ့ကြည့်တဲ့အခါမှာအခုဒီအခန်းထဲမှာဒါကျွန်တော်တို့normal light လို့ခေါ်တာပေါ့နော်တံမှန်အလင်းရောင်နဲ့ကြည်တာတံမှန်အလင်းရောင်ဆိုရင်ကျွန်တော်တို့အယောင်5မျိုးပါတာပေါ့နော်5မျိုးနဲ့ကျွန်တော်တို့ဒီပေါ်ထိုးလိုက်တဲ့ခါကျတော့ပန်းရောင်တို့အနီရောင်တို့လိမ္မော်ရောင်တို့အဝါရောင်တို့ပေါ်လာတော့ဒီအယောင်5မျိုးပဲသုံးပြီးတော့ကျွန်တော်တို့မြင်အောင်လုပ်တာဒီအခန်းအလုံးကမိမိတ်လိုက်ပြီးဆိုရင်အယောင်မရှိတော့ဆိုကျွန်တော်တို့ဘာမှမမြင်ရတော့အဲ့တော့မှန်မြောင်းကြည့်တဲ့ခါမှာကျွန်တော်တို့အလင်းရောင်လို့တယ်တံမှန်အလင်းရောင်နဲ့ကြည့်တယ်ဆိုတော့အဲတံမှန်အလင်းရောင်မှာအယောင်5ရောင်ပါတာပေါ့နော်တချို့ကျတော့အယောင်5ရောင်ဆိုတော့မသုံးတော့မှန်မြောင်းနဲ့မှာခဏရောင်ထဲမှာမှ TV ကြည့်တဲ့အခါကျလို့ရှိရင်သတိထားမိတာမသိဘူး TV ရဲ့နောက်ကအကျိုးမှာလေဘယ်လိုများခေါ်လဲမသိဘူး TV မှာပုံရိပ်ပုံအောင်လို့ဆိုရင် RGB ကျိုးလို့ခေါ်တာပေါ့နော် RGB ဆို Red Green Blue ပေါ့အဲ့အယောင်၃ရောင်ကိုတုံးလိုက်လို့ရှိရင် TV မှာကျွန်တော်တို့ပုံရိပ်တွေအများကြီးမြင်ရတယ်အဲ့တော့ကျွန်တော်တို့လည်းမှန်မြောင်းမှာအဲ့လိုအယောင်ကိုခဏရောင်စားတချို့မှန်မြောင်းမှာ၃ရောင်သုံးတယ်နောက်ပိုင်းသိပ်ပြီးတော့အဆင့်မြင်လာတဲ့အခါကျတော့အပြာရောင်နဲ့အစိမ်းရောင်ပဲကျွန်တော်တို့သုံးတယ်အဲ့လိုသုံးတဲ့အခါကျတော့ပုံရိပ်တွေကိုကျွန်တော်တို့ပို့ပြီးတော့မြင်ရတယ်။ပထမဆုံးကပုံကိုကြည့်လိုက်တယ်ဆိုလို့ရှိရင်အရိုးရိုးမှန်မြောင်းနဲ့ကျွန်တော်တို့ကြည့်ထားတာ။ဘာရလို့မသေးကြဘူးနော်။အရိုးရိုးမှန်မြောင်းနဲ့ကြည့်ထားတဲ့အခါကျတော့အစာအိမ်ထဲမှာတနေရာလေးကကွက်နေတယ်လို့ပဲ။အဲ့ဒါကို narrow band imaging ပေါ့ခုနကပြော MBI လို့ခေါ်တယ်။အယောင်တွေကိုကျွန်တော်တို့ပြောင်းလိုက်တယ်။ပြောင်းပြီးကြည့်လိုက်တဲ့အခါကျတော့ဘာတွေ့ရလဲဆိုရင်ခုနကပုံမှန်လို့ထင်ရတဲ့နေရာမှာမတင်ကားစရာအကွက်ကလေးတွေပဲတွေ့တယ်။အဲ့ဒါကိုကျွန်တော်တို့ထပ်ပြီးတော့ zoom နဲ့ချဲ့တယ်။အသားသားယူလို့ရှိရင်အဲ့နေရာမှာစောစောစီးကင်ဆာဖြစ်နေအောင်တွေ့ရတယ်။အဲ့တော့အမှန်မြောင်းကြည့်တဲ့အခါမှာကျွန်တော်တို့နှီးမျိုးစုံရှိတာရိုးရိုးကြည့်တာလည်းရှိတယ် MBI နဲ့ရှိတယ်။လွန်ခဲ့တဲ့တစ်လလောက်ကလည်းကြော်ညာထားတာကြည့်တယ်ဒီပြည်ပနိုင်ငံတစ်ခုမှာပေါ့နော်။အမှန်မြောင်းကြည့်ရင်လည်းအစ်စ်ပေါ်နေတဲ့ MBI နဲ့စိတ်စစ်ကြမလားပေါ့နော်။ကျွန်တော်တို့ရှိမှလည်းဒီဟာတွေကရှိပါတယ်။ကျွန်တော်တို့ကြည်နာလဲ10နှစ်လောက်ရှိပါပြီအများအားဖြင့်တော့ကျွန်တော်တို့ကအများကိုမလုပ်ပေးနိုင်တာအဲ့ဒါနဲ့တခါလုပ်မယ်ဆိုရင်ကျွန်တော်နိုင်ဝက်လောက်အချိန်ပေးရတာပေါ့နော်အဓိကကျွန်တော်တို့မှာလူဝင်အားနဲ့အချိန်အားပြဿနာပဲဒီဟာတွေရှာမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအချိန်ပေးပြီးတော့ရှာမယ်ဆိုလို့ရှိရင်စောစောတွေ့နိုင်မှာစီဖမ် caring for well being